ရသခင်ကျေးဇူးတော်ချီးမွမ်းပါလေကျွန်တော်နှုတ်ကပတ်တော်အဖျင်အတူတူကဆင်ခြင်ခွန်အားကြီးဖို့ရန်အတွက်ထွတ်မြောက်ကျမ်းကံကြီး9အပိုင်းငယ်3ငါသည်လည်းဖာရောမင်း၏နှလုံးကိုခိုင်မာစေ၍အေဂုတုပြည်၌ငါ၏နမိတ်လက္ခဏာအံ့ဘွယ်သောအမှုတို့ကိုများပြားစေမည်ကျွန်တော်ဒီနှုတ်ကပတ်တော်မှာဘာကိုဖော်ပြလဲဆိုတော့ဘုရားသခင်ကတဲ့ဖာရောမင်းရဲ့နှလုံးကိုခိုင်မာစေပြီးတော့အေဂုတုပြည်မှာနမိတ်လက္ခဏာအံ့ဘွယ်သောမှုတွေကိုများပြားစေမယ်လို့ဖော်ပြပါတယ်။ဣသရေလလူမျိုးတွေကအေဂုတုမှာနှစ်ပေါင်း430လောက်နေထိုင်ပြီးတော့ကျွန်ဘဝကိုရောက်ရှိသွားပါတယ်။အစပထမယောသက်ဘုရင်ကဖြစ်တဲ့အချိန်မှာတော့သူတို့ကကောင်းစားပါတယ်။နောက်ပိုင်းမှာယောသက်ကိုမသိတဲ့ဘုရင်ပေါ်လာတဲ့အခါမှာသူတို့ကကျွန်ဖြစ်စေခိုင်းခြင်းကိုခံခဲ့ရပါတယ်။အင်မတန်မှပင်ပန်းဆင်းရဲစွာလုပ်ကံရတယ်။အလွန်ပင်ပန်းဆင်းရဲစွာစေခိုင်းခြင်းကိုခံခဲ့ရပါတယ်။ဘဝအတ္တတာကိုခဲရင်စွာရက်တည်ရတယ်။မွေးကလေးကကျွန်ဖြစ်လာခဲ့တယ်။သူများနိုင်ငံမှာရောက်ရှိပြီးတော့ကျွန်အလုပ်ကိုခက်ခဲပင်ပန်းဆင်းရဲခြင်းတွေကြားထဲမှာလှုပ်ဆောင်ရပါတယ်။အဲ့ဒီဒုက္ခဆင်းရဲခြင်းတွေထဲကနေပြီးတော့ဘုရားသခင်ကမောရှေကိုအသုံးပြုပြီးရွေးကောက်ပြီးတော့ဣသရေလလူမျိုးတွေကိုအေဂုတုကနေပြီးတော့ခါနာန်ပြည်ကိုခေါ်ထုတ်ဖို့လှုပ်ဆောင်ခဲ့ပါတယ်။တို့ရတွင်အဲ့ဒီအေဂုတုပြည်မှာဘုရင်ဖြစ်တဲ့ဖာရောဘုရင်ကအင်မတန်မှစိတ်နှလုံးခိုင်ပါတယ်။ဖာရောဘုရင်ကငကိုရဲကသူ့ရဲ့စိတ်နှလုံးကခိုင်မာတာဖြစ်ပါတယ်။ तू ကအင်မတန်မှမာနာကြီးတယ်။အင်မတန်မှရက်ဆက်တယ်။အင်မတန်မှကြမ်းကြုတ်တယ်။အဲ့ဒီလိုလူမျိုးကိုဘုရားသခင်ကထပ်ပြီးတော့စိတ်နှလုံးခိုင်မာစေလိုက်တယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာထဲမှာတွေ့ရပါတယ်။ငကိုရဲကနှလုံးသားကမာကြောခတ်ထန်တဲ့လူကိုဘုရားသခင်ကပို့ပြီးတော့ခိုင်မာစေလိုက်တယ်ဆိုတဲ့အတွက်ကြောင့်ပို့ဆိုးသွားပြီပေါ့။ဣသရေလလူမျိုးတွေအတွက်ကတော့တကယ့်ကိုခဲရင်တဲ့အသက်တာနဲ့ခဲရင်တဲ့အချိန်တိုင်းကိုရင်ဆိုင်ရပါတယ်။ငကိုရဲကစိတ်နှလုံးခိုင်မာတဲ့ဖာရောမင်းကဣသရေလလူမျိုးတွေကိုကြက်တဲစွာနှိပ်စက်တယ်ညှဉ်းပန်းတယ်စိခိုင်းတယ်။တကယ်ဆိုရင်ဘုရားသခင်ကဖာရောမင်းရဲ့စိတ်နှလုံးကိုပျော့ပြောင်းစေရမှာမဟုတ်ဘူးလား။တမန်ကျမ်းစာမှာကြည့်တဲ့အခါမှာအဲ့ဒီငကိုရှိရင်ဆွဲခိုင်မာတဲ့နှလုံးသားကိုဘုရားသခင်ကပို့ပြီးတော့ခိုင်မာစေလိုက်တယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်။ဒါကဘာကြောင့်လဲဆိုရင်တဲ့အေဂုတုပြည်မှာနမိတ်လက္ခဏာတွေအံ့ဩဖွယ်သောမှုတွေကိုဘုရားကများပြားစေဖို့ဖြစ်တယ်လို့တမန်ကျမ်းစာမှာဖော်ပြပါတယ်။ဒါကြောင့်မို့ချစ်တော်ညော်စီတိုင်းဘုရားသခင်ကကျွန်တော်တို့ကိုခက်ခဲပါတယ်ဆိုကမှပိုခက်ခဲတဲ့အခြေအနေကိုဘာလို့တွန်းပို့ရတာလဲ။ဘုရားသခင်စီမှာအကြံစီရှိပါတယ်။အဲ့ဒီခက်ခဲမှုတွေအပြင်ဘုရားသခင်ကနမိတ်လက္ခဏာကိုလှုပ်ဆောင်မှာဖြစ်တယ်။ဘုရားသခင်ကအံ့ဩဖွယ်တကူတော်တွေကိုပြသမှာဖြစ်ပါတယ်။ငကိုရဲကဖာရောကစိတ်လုံးကခိုင်မာပြီးသားဖြစ်တယ်။ဘုရားကထပ်ပြီးတော့ခိုင်မာစေလိုက်တဲ့အခါမှာဖာရောဘင်ကဣသရေလလူမျိုးတွေကိုလွယ်လွယ်ကူကူနဲ့အေဂုတုပြည်ကနေမလွတ်ပါဘူး။သူ့ရဲ့အုပ်ချုပ်မှုအောက်ကနေသူမလွတ်လိုက်ဘူး။ဒါကြောင့်ဘုရားသခင်ကနမိတ်လက္ခဏာတစ်ခုပြီးတစ်ခုပြခဲ့တယ်။ကပ်ဘေး10မျိုးကိုအေဂုတုတိုင်းပြည်မှာမောရှေအဖင်ဘုရားသခင်ကပြခဲ့တယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်။ဘလောက်ပဲကပ်ဘေးတွေပြပါစေဖာရောဘင်ကနှလုံးသားခိုင်မာမြဲခိုင်မာစေဖြစ်တယ်။အဲ့ဒီလိုခိုင်မာအောင်လဲဘုရားသခင်ကလှုပ်ထားတယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်။ဖာရောမင်းစိတ်နှလုံးခိုင်မာလေလေအေဂုတုပြည်မှာဘုရားသခင်ရဲ့အံ့ဩဖွယ်ရာနမိတ်လက္ခဏာတွေဖြစ်ပြီးတော့ဘုရားဘုန်းကထင်ရှားလေလေပဲဖြစ်ပါတယ်။အေဂုတုပြည်မှာကပ်ယောဂါတွေဖြစ်တယ်ဒုက္ခဆင်းရဲခြင်းတွေဖြစ်တယ်။တို့ရတွင်ဘုရားသခင်ကသူ့ရဲ့လူမျိုးဣသရေလလူမျိုးတွေကိုတော့ကြွယ်ကာထားတယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်။အံ့ဩစရာသိကောင်းပါလေ။ဖာရောဘင်ကနမိတ်လက္ခဏာတွေကပ်ယောဂါတွေကိုရင်ဆိုင်ရတော့ညလဲဣသရေလလူမျိုးတွေကိုသူကမလွတ်ဘူး။သူ့စင်လုံးကခိုင်မာစေခိုင်မာနေပြင်ဖြစ်ပါတယ်။နောက်ဆုံးကပ်ဘေးဖြစ်တဲ့သားဦးတွေကိုဖျက်ဆီးခြင်းဘေးကိုဘုရားသခင်ကအေဂုတုပြည်မှာကြုံတွေ့စေတဲ့အခါမှာဖာရောဘင်နန်းတော်မှာစပြီးတော့သားဦးတွေရဲ့ဟိုးထောင်ထဲမှာရှိတဲ့သားဦးတွေပါအကုန်သေးတယ်။ဣသရေလလူမျိုးရဲ့အိမ်ကိုတော့သားဦးကိုဖျက်ဆီးခြင်းဘေးက pass over ကျော်လွန်သွားခဲ့တယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်။ဖာရောဘင်ကသူ့သားဦးသေးတဲ့အခါမှာအင်မတန်မှစိတ်နှလုံးကြေကွဲပြီးတော့ဣသရေလလူမျိုးတွေကိုအေဂုတုပြည်ကနေသွားဖို့ခွင့်ပြုလိုက်ပါတယ်။မင်းတို့လိုချင်တာတွေလည်းယူသွားပါဆိုပြီးတော့ဣသရေလလူမျိုးတွေကိုရွှေတွေငွေတွေစီးစိမ်ဥစ္စာတွေနဲ့တိုးတွေနွားတွေနဲ့အေဂုတုတိုင်းပြည်ကနေထွက်သွားဖို့အတွက်ခွင့်ပြုလိုက်ပါတယ်။ဣသရေလလူမျိုးတွေထွက်သွားပြီးတော့ပင်လယ်နီရှေ့ကိုရောက်တဲ့အခါမှာဖာရောဘင်ရဲ့စိတ်နှလုံးကပြောင်းလဲသွားတယ်။အဲဒီအခါမှာဣသရေလလူမျိုးတွေကိုတတ်ဖို့ရန်အတွက်သူ့ရဲ့စစ်တပ်နဲ့တူအနောက်ကနေသူကလိုက်လာခဲ့တယ်။ဣသရေလလူမျိုးတွေကဒုက္ခရောက်ပြီးအရှိမကပင်လယ်နီအနောက်မှာကဖာရောမင်းရဲ့စစ်တပ်ဖြစ်တယ်။ကြားထဲမှာပိတ်မိနေပြီ။ဘလို့လုံးမလဲ။
ဒါပေမဲ့ဘုရားသခင်မှာကြီးမားတဲ့အကြံစီရှိပါတယ်ဣသရေလလူမျိုးတွေအတွက်တော့ဒီပင်လယ်နီကငါတို့အတွက်တော့ခလုတ်ကိုသတင်းပဲပင်လယ်နီထဲမှာငါတို့သေတော့မယ်ငါတို့ကတော့ဒီမှာပဲလမ်းဆုံးပြီလို့သူတို့ထင်ကောင်းထင်ပါပါသူတို့ဘွားတရားထဲမှာလည်းဘလို့လောက်အောင်မလဲဆိုတာကိုမောရှေကိုမေးမြန်းပါတယ်ဘုရားသခင်ကအံ့ဩစရာပြင်ဆင်ထားတယ်အဲ့ဒီပင်လယ်နီကဣသရေလလူမျိုးတွေအတွက်ခလုတ်ကိုသတင်းမဟုတ်ပဲနဲ့အနောက်ကလိုက်လာတဲ့ဖာရောဘင်ကိုအဆုံးသတ်ဖို့ဖြစ်ပါတယ်ဖာရောဘင်နဲ့သူ့ရဲ့စစ်တပ်ကဣသရေလလူမျိုးတွေကိုလိုက်လာတယ်အံ့ဩစရာကောင်းပါတယ်ဘုရားသခင်ကပင်လယ်နီကိုနှချမ်းခွဲပြီးတော့ဣသရေလလူမျိုးတွေကိုတစ်ဖက်ကမ်းကိုပို့ဆောင်ခဲ့တယ်ဖာရောဘင်နဲ့စစ်တပ်ကလည်းပင်လယ်နီထဲကိုလိုက်လာတယ်ဘုရားသခင်ကဣသရေလလူမျိုးတွေတစ်ဖက်ကိုရောက်တဲ့အခါမှာမောရှေအားဖြင့်ပင်လယ်နီကိုပြန်ပြီးတော့ရေလွှမ်းမိုးစေတဲ့အခါမှာဖာရောဘင်နဲ့သူ့ရဲ့စစ်တပ်ကအဲ့ဒီပင်လယ်နီထဲမှာหนีကုန်းချုပ်သွားတယ်ပင်လယ်ကသူတို့အတွက်သင်္ချိုင်းဖြစ်သွားခဲ့တယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်ဒါကြောင့်မို့ချစ်တော်ညော်စီတိုင်းဖာရောဘင်ကငကိုတဲကစင်လုံးခိုင်မာရဲ့သားနဲ့ဘုရားသခင်ကဘာလို့ဒီထက်ခိုင်မာစေရတာလဲဒါကဘာကြောင့်လဲဆိုရင်တဲ့အေဂုတုပြည်မှာနမိတ်လက္ခဏာတွေအံ့ဩဖွယ်သောမှုတွေကိုဘုရားကများပြားစေဖို့ဖြစ်တယ်လို့တမန်ကျမ်းစာမှာဖော်ပြပါတယ်ဒါကြောင့်မို့ရန်သူကခေါင်းမာလေးလေးရန်သူကစိတ်နှလုံးခိုင်မာလေးလေးဘုရားဘုန်းတော်ကထင်ရှားလေးပဲဘုရားသခင်ကကြီးမားတဲ့အမှုကိုပြုလေလေပဲဆိုတာကိုကျွန်တော်တို့သိဖို့ယုံကြည်ဖို့ဖြစ်ပါတယ်ဒါကြောင့်မို့ဘဝတတထဲမှာခက်ခဲရတဲ့ကြားထဲမှာပိုခက်ခဲတဲ့အခြေအနေကိုဘာလို့ရင်ဆိုင်ရတာလဲဆိုရင်ဘုရားသခင်ကသင်ရတတထဲမှာကြီးမားတဲ့အရာကိုပြုမှာဖြစ်ပါတယ်ကျွန်တော်တို့အသက်တာကိုဘုရားသခင်ကကြီးမားတဲ့ကိစ္စကိုပြုကျင်တဲ့အခါမှာဣသရေလလူမျိုးတွေဘလို့မှမကြံစီတတ်တဲ့ပင်လယ်နီကိုဘုရားသခင်ကရင်ဆိုင်ခိုင်းပါတယ်တို့ရရင်အဲ့ဒီပင်လယ်နီကဣသရေလလူမျိုးတွေအတွက်ကြီးမားတဲ့ပြဿနာမဟုတ်ဘဲနဲ့ဖာရောဘင်နဲ့သူ့စစ်တပ်ကိုหนีကုန်းချုပ်မဲ့အရာဖြစ်ပါတယ်ဖာရောဘင်နဲ့သူ့စစ်တပ်ကပင်လယ်နီထဲမှာအဆုံးသတ်သွားတယ်အဲ့ဒါကသူတို့ရဲ့သင်္ချိုင်းဖြစ်နေခဲ့ပါတယ်ဒါကြောင့်မို့ချစ်တော်ညော်စီတိုင်းဘဝအသက်တာထဲမှာခက်ခဲပါတယ်ဆိုမှတာ၍ခက်ခဲတဲ့အခြေအနေကိုဘာလို့ရင်ဆိုင်ရတာလဲဆိုပြီးတော့ဘုရားသခင်ကိုအပြစ်မတင်လိုက်ပါနဲ့မေးခွန်းမထုတ်ပါနဲ့ဆက်လက်ပြီးတော့ဘုရားသခင်ကိုယုံကြည်ပါဘုရားသခင်ကိုခိုလုံကိုးစားလိုက်ပါဘုရားသခင်စီမှာထွက်မြောက်အောင်လမ်းရှိပါတယ်ဘုရားသခင်ကအားလုံးပြင်ဆင်ပြီးသားဖြစ်ပါတယ်ကျွန်တော်တို့ရဲ့ရန်သူတွေကိုပင်လယ်နေထဲမှာအဆုံးသတ်စေမှာဖြစ်ပါတယ်သင်ကတော့ဘုရားသခင်ပြင်ဆင်ထားတဲ့ထွက်မြောက်အောင်လမ်းတိုင်းတစ်ဖက်ကိုရောက်ပြီးတော့ဘုရားသခင်ရဲ့ကျေးဇူးတော်ဘုရားသခင်ရဲ့မဆာခြင်းကိုသင်ရမြင့်တွေ့ခံစားမှာဖြစ်ပါတယ်ဒါကြောင့်မို့နေ့ရက်စဉ်တိုင်းမှာဘုရားသခင်ကိုယုံကြည်ပြီးတော့ပိုခက်ခဲတဲ့အခြေအနေမှာဘုရားသခင်ကိုကိုးစားခွန်လုံလျက်အသက်ရှင်နိုင်တော်သူများဖြစ်စေဖို့ဝင်ကားပါလေအားလုံးပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေ